အားလုံးပဲမင်္ဂလာပါဗောမြတ်မှာ လူငယ်ကစားသမားတွေဟာယူရိုပြိုင်ပွဲနဲ့အတူခြေစွမ်းပြပြီးတော့ဘောလုံးစင်မြင့်ထမှာနေရာယူနိုင်ခဲ့ကြတာဟာအစဉ်လာတစ်ခုလို့ဖြစ်လို့နေပါတယ်။ဒါကြောင့်မလို့ဒီနေ့ယူရိုပြိုင်ပွဲမှာတောက်ပလာနိုင်တဲ့လူငယ်သွေးသစ်ကစားသမားလေးအကြောင်းကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်။နံပါတ်1ဦးနိုင်ဆိုင်မွန် 2018ရဲ့ဝိုင်းကူသမားကြီးဒီဂရာရှိနေပေမဲ့စပိန်နီးပြဟင်နရီကတော့ကလပ်အသင်းနဲ့အတူခြေစွမ်းပြသနိုင်ခဲ့တဲ့စွမ်းဆောင်ရည်ရအူနိုင်းဆိုင်မွန်ကိုပဲဦးစားပေးကူသမားဖြစ်ရွေးချယ်ဖို့အရှိနေရဖြစ်ပါတယ်။အက်တလက်တစ်ဘီဘောကိုကူသမားလီဟာစပိန်လာလီဂါမှာလည်းအထင်ကြီးလောက်စရာစွမ်းဆောင်ရည်ကိုပြသထားနိုင်ပါတယ်။ ဒါပြင်စပိန်သင်းရဲ့နောက်ဆုံးခုနှစ်ပွဲမှာပါဝင်ကစားခွင့်ရပြီးတော့နှစ်ပွဲကိုမပေးရအောင်ကာကွယ်ပေးထားနိုင်တာလည်းဖြစ်ပါတယ်။အသက်အရွယ်ငယ်သေးတဲ့အတွက်အတွေ့အကြုံနည်းပေမဲ့စပိန်ချတဲ့လီဟာယူရိုမှာတောက်ပလာနိုင်တဲ့အလားအလာတွေကိုပိုင်ဆိုင်ထားတာပဲဖြစ်ပါတယ်။နံပါတ် 2 Wednesday。伊泽尔卡马阿丁耶贝索诺克鲁，温尼杰哈索罗西诺，尤罗比埃莫维梅内德兰阿丁耶卢西马巴文拉盖亚皮巴雷，西尼亚阿丁基耶瓦约诺克鲁里古乔皮比约切坎亚的苏巴格扎德马里哈，阿丹纳索特内达西尼迪巴雷，利利梅米安格扎奈索内迪加的皮丁皮布奈索尼哈，Wednesday古奈安阿丁基马尼亚的尼亚亚奈西格亚皮巴雷。 မက်ဖစ်ဒီဘေးဖရန်ကီတီချောင်းနဲ့ဒီလစ်တိုလိုမျိုးအမကန်ကစားသမားတွေကိုဝင်းစတဲလိုမျိုးလူငယ်သွေးသစ်ကစားသမားလေးတွေဝင်းရက်လာမယ်နယ်သာလန်အသင်းရဲ့လူစင်ဟာတောင်တင်းတယ်လို့ဆိုနိုင်ရပဲဖြစ်ပါတယ်။ဒါကြောင့်မလို့အေဇက်အက်မာအသင်းရဲ့လူငယ်ခြားတဲ့လီဟာယူရို၁၀မြင့်ထက်မှာဘယ်လောက်ထိကမ်းလှမ်းနိုင်မလဲဆိုတော့စောင့်ကြည့်သွားရမှာဖြစ်ပါတယ်။နံပါတ် 3 2020ယူရိုပြိုင်ပွဲဝင်ယူကရိန်းအသင်းရဲ့ဘိုဟိုနောက်ခံကစားသမားဆာဗာနီယာဆိုရင်လည်းအလားလာရှိတဲ့ခြားတဲ့လေးပဲဖြစ်ပါတယ်။ဒိုင်နမိုကိတ်အသင်းရဲ့အသက် ရစီခဲ့ရပဲဖြစ်ပါတယ်။ယူကရိန်းအသင်းဟာကျန်အင်အားကြီးအသင်းတွေနောက်ကစားသမားအောက်မတောက်တင်းမမယ်လေ။ဇာဗာနီရဲ့ခြေစွမ်းကတော့စောက်တီဂျင်စရာကောင်းနေခဲ့ရဖြစ်ပါတယ်။နံပါတ်4ဝီလျံဒီပါပိုကယ်ဒမီအတွက်လူငယ်ကစားသမားလေးဝီလျံဟာဝယ်လီအသင်းအတွက်ကစားပေးပြီးတော့ရွေးချယ်ခံခဲ့ရတာပဲဖြစ်ပါတယ်။ဆွေးဆောင်ရနောက်တန်းကစားသမားလေးတူဖြစ်ပြီးတော့နောက်ခံအစွန်နေရာတွေမှာကစားနိုင်သလိ
Nisne by two gum mommy of Diamond Casadamar in the Ujin and Sayamale, Madangal Nishinia, William Ha, Nanga to a bay dinati at Dono Candomale, so let Saji Dama Pipari. Namanga, Petri. Spain and Barcelona, Adinia, Attire and Quinlan Casadamaji, Inni Yista now by Maro, Yincomo accounts on Quinlan, Mosiality of Pipari. At that session, a year battery ha, bigger than Nick Ballon Yadima, Barcelona, a two top bargavio, the wooden chattel, nice on it. A quemmy people, Muriha, battery, a council, lunatic baby party, Nibia Henry, a state tag, Casadamari, look, Yolo Yabio, a queen, a younger man, so a council, Sansang, Jan, and Melo, and Yaga, don't touch him, can't tire it. Quinlan, Mosiality, your lip, your party. That's how low, Spain, the adoption, champion, Kizama, battery, sorry, and Nimja, Nakaliha, Pala, a dina, the young Emily's rally, same as Asia, county party. Number 6, Bellingham. Domo then do Champions League quarter final ที่ได้ยาวในเกมกุญแจกษัตริย์มาลีเบลลิงแกงอร์อังกฤษตินจีจอยวิเชคังเยาวรีอัตราสกุลเนี่ยยืมมาดอมอัตินสีจังสุจีปองนัสเซงอาเดเนี่ยยาวสิเกบีตู้ยืมมาอันยาส่งเซจินเดียจังสุจีจับไปกุญแจไทยมาก็ส่งทิ้งจังกษัตริย์มิโยอาเซนมาไล่เอาไม่ยืมจากดีเนียมูริโกจำไม่ยืมมาจัดตัดท่านมาเลยถ้าจำไม่รู้แต่ยืมอาพี่จะมาเช่าเนี่ยให้เราเสียเนี่ยมากษัตริย์คุยยืมเนี่ยส่วนมาพี่ไปChamia Superline and Wigwani in England, then at the job, and Chamia in Medigo, Bellingham, dear, at the twin binam last swallow, Saudi Dom of Chipari. Number 9, Foden.
Pigarene Bolon Yadiba, England Tate, Mure Yadido, Piolu Yabio, Alala, she England Lungazata Mile, and Yadia Topo Gabari, Adi Mama, Mansidi Quilen Gazata Mali, Food and Ale, Alala Gandhi, Shinia Pipari, Mansidi, the Nedu, Premier League Champion, Tikabio. Premier League final today on Nangere Kizema, Mercedes Quelema, De Bruyne, Kano Ganone Adu. Accounts on Trepet Kasan Angelo, England Nidaji, Solke, yes, even Samugu Yashiki Apipare. Listening by Abu Bio Kasadu to Pipio, Doji Kong Kasan Hente, then like Kasan Hanima, Pubio, Chiswan Janan to Upidata, England, they are Dice Adanek Kasan Hama, for an accounts of Dono Kandomana Sole, Saji Doama Pipare. Also Nina Tara Hale, Yanta de Anitam Hodata, and Sendakoti for a Chiswanigo. ညတို့ရဖို့ရှိနေရလဲဖြစ်ပါတယ်။နံပါတ်6အလက်ဇန်ဒါအိုက်ဆက်ပြီးခဲ့တဲ့နှစ်ဘောလုံးရာသီမှာရီယယ်ဆိုစီတက်အသင်းနဲ့တူအကောင်းဆုံးတောက်ပံ့ခဲ့သူကတော့ဆွီဒင်လူငယ်တိုက်စစ်ကစားသမားလေးအလက်ဇန်ဒါအိုက်ဆက်ပဲဖြစ်ပါတယ်။တရားဒီတွင်မှာပွဲပေါင်း50လေးပွဲကစားပြီးတော့ဂိုးပေါင်း19ဂိုးသွင်းယူပေးနိုင်ခဲ့ပါတယ်။အလားအလာကောင်းတဲ့ကိုပြသနေတဲ့အိုက်ဆက်ဟာ ဆွေဒီအသင်းရဲ့တိုက်စစ်ကိုဥဆောင်ကစားရဖို့ရှိနေပြီးကလပ်အသင်းကအကိုးသွင်းချေကိုနိုင်ငံအဆင့်တစ်ယူဆောင်နိုင်မလားဆိုတာလည်းစိတ်ဝင်စားစရာကောင်းနေရလဲဖြစ်ပါတယ်။ဟုတ်ကဲ့ပါအခုပြပေးခဲ့တဲ့ကစားသမားလေးတွေဟာသက်ဆိုင်ရာကလပ်တွေမှာအကောင်းဆုံးခြေစွမ်းခြေစားတွေပြသခဲ့ပြီးမိခင်နိုင်ငံအတွက်ရေကုန်ရေကန်ပေးဆက်ကစားကြတော့မယ်လူငယ်သွေးသစ်ကစားသမားလေးတွေပဲဖြစ်ပါတယ်။ဘယ်
စင်နိုင်မှုအတွက်ပေါ်မြင့်မာ channel လေးကို like and share လုပ်ထားဖို့တောင်းဆိုချင်ပါတယ်။